High plank jack high plank အနေထားတိုင်းမဲ့နေရာယူမယ်ပြီးတာနဲ့ခြေထောက်နှစ်ဖက်ကိုတပြိုင်တည်းခွဲပြီးတော့တပြိုင်တည်းပြန်ပြီးတော့ဆုမယ်ဒီလိုခွဲဆုမှာဒူးညွတ်မသွားအောင်သတိထားမယ်တင်ပါလဲအပေါ်အရန်ထောင်မသွားစေနဲ့အဓိကခန္ဓာကိုယ်တစ်ခုလုံးရဲ့ weight ကိုဒူးပေါ်မှာအရန်ဖြောင်းပြီးတော့တောင့်မထားဘူးဒူးကိုလည်းညွတ်မသွားအောင်သတိထားမယ်အမြန်လုပ်လို့မရရင်ဖြည်းဖြည်းချင်းလုပ်မယ်ဒီကကာဒီယိုအတွက်ကဒီမှာ medium impact လောက်ပါပါတယ်အဲ့တော့ဒူးနာနေတဲ့ပြဿနာရှိလို့ရှင်ဒီ exercise ဟာတတိထားပြီးလုပ်ရမယ်တတ်နိုင်လို့ရှင်ဒူးနာနေတစ်ဖက်ချင်းစီကိုမပြီးတော့တဖြည်းဖြည်းချင်းချမယ်ခုံပြီးတော့အမြန်လှုပ်เสียမလိုပါဘူးအဓိကဒီလိုလုပ်နေတဲ့အချိန်မှာခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့ muscle တွေကိုတောင့်ထားမယ်အထူးသဖြင့် stomach နဲ့ဒီပေါင်အရှိရာမဆိုးလေးထိမယ်အသက်ကိုပုံမှန်ရှူပေးဖို့မမေ့ပါနဲ့ပြီးတာနဲ့ခန္ဓာကိုယ်အရှိပိုင်းကိုအကျော်ပြန်လျှော့မယ်